မြန်မာနိုင်ငံရှိငလျင်တန်ခံရတဲ့ပြည်သူများအတွက်တရုတ်နိုင်ငံချက်ချီနီအသင်းကကူညီထောက်ပံ့ငွေပေးရလှူဒါန်းပွဲခန္ဓာကိုမြန်မာနိုင်ငံချက်ချီနီအသင်းဌာနချုပ်ရန်ကုန်အစည်းအဝေးခန့်မှန်းမှာဒီကနေ့မှကျင်းပခဲ့ပါတယ်။အခမ်းအနားမှာတရုတ်နိုင်ငံချက်ချီနီအသင်းကိုစားမြန်မာနိုင်ငံဆိုင်ရာတရုတ်သံမတ်ကြီးမစ္စတာဟုန်လျန်ကမြန်မာနိုင်ငံချက်ချီနီအသင်းဒုတိယဥက္ကဋ္ဌပမောက္ခဒေါက်တာနန်းထွန်းလှထံကိုမြန်မာကျပ်ငွေ121သန်းနေကြီးမျှတဲ့အမေရိကန်ဒေါ်လာ3,000,000ကိုပေးရလှူဒါန်းခဲ့ပါတယ်။တရုတ်နိုင်ငံသံမတ်ကြီးမစ္စတာဟွန်လျန်ကတရုတ်နိုင်ငံအနေနဲ့အိမ်နီးချင်းကောင်းပီတာစွာပုဂံဖျားများပြုပြင်ရေးအတွက်တရုတ်နိုင်ငံကကျွမ်းကျင်ပညာရှင်များကမြန်မာနိုင်ငံကိုပံ့ပိုးကူညီသွားမှာဖြစ်ပြီးနိုင်ငံအတွင်းလူမှုကိရုဏာလုပ်ငန်းများဆောင်ရွက်ဖို့အတွက်တရုတ်ချက်ချီနီအသင်းကမြန်မာနိုင်ငံချက်ချီနီအသင်းကိုအခုလိုလှူဒန်းခြင်းဖြစ်တယ်လို့ပြောကြားခဲ့ပါတယ်။မြန်မာနိုင်ငံချက်ချီနီအသင်းအထွေထွေအတွင်းမှဦးခင်မောင်လှကလည်းအလူငွေများကိုငလျင်အန်ရရောပါရေးအစီအစဉ်များနဲ့ငလျင်တန်တဲ့ထိတာများမှာပြုပြင်မှုလိုအပ်တာများအတွက်အသုံးပြုသွားမှာဖြစ်ကြောင်းကျေးဇူးတင်စကားမှာထည့်သွင်းပြောကြားပါတယ်။ဩဂုတ်လ24ရက်နေ့မှာလှုပ်ခတ်ခဲ့တဲ့ငလျင်ကြောင့်ပုဂံဒေသမှာဖျားစီရီများပြုကျမှုများရှိခဲ့ပြီးပြည်နယ်နဲ့တိုင်းဒေသချို့မှာလည်းစီရီပထိုးချို့ပြုကျပျက်စီးမှုများရှိခဲ့တယ်လို့သိရပါတယ်ရှင်။